ဒီနေ့သာသနာတော်နှစ်2562ခုကောဇာတကိ1389ခုနတ်တော်လာပြီကျော်9ရက်2019ခုနှစ်ဇန်နဝါရီ24ရက်တနင်္ဂနွေနေ့ညနေခင်းအခါကာလမှာရန်ကုန်တိုင်းဒေသကြီးလေကူးမြို့သစ္စာရွှေကြီးကျောင်းတိုက်တွင်မှဆင်းရှင်ပါကြတဲ့9ရက်တာတတိပဌံဘာဝနာမြင့်မြတ်တဲ့တရားလုံငန်းစဉ်ကိုကျင့်ကြံကြိုးကုပ်အထောက်ကြဖို့ရောက်ရှိလာကြတဲ့အလုံးသောတရားဓမ္မပေါင်းသူတော်ပေါင်းတို့ကိုအရှင်တို့မိမိတို့အထုံးနေတဲ့တရားဘာဝနာလုံငန်းကိုများစွာအထောက်အကူပြုစေမယ်တရားစကားမျိုးပြောပြဖို့လိုအပ်တယ်နာယူကြဖို့လည်းလိုအပ်တယ်ပေါ့နော်ဘာလို့တရားနာယူဖို့တရားစကားပြောပြဖို့လိုအပ်တာတော့လို့မေးရင်တရားမလို့အရှင်တို့ရဲ့ပုထုရှင်တွေရဲ့စိတ်ဆိုတာအကြီးအသေးတစ်ခုရတဲ့အခါမှာအမြဲတမ်းအဲ့ဒီအကြီးအသေးမှာတီးနေတာမဟုတ်ဘူးเนาะစိတ်ဆိုတာအမြဲတမ်းအတက်အကျရှိတယ်အထူးသဖြင့်ယုံကြည်မှုတတ္တတရားအတက်အကျရှိတယ်ကြိုးစားအထုံးမှုဝရိယအတက်အကျလည်းရှိတယ်တတိတမာရီပညာအတက်အကျရှိပါတယ်ဒါကြောင့်ယံဖာယခတရားအထောက်အထားအရန်အစဉ်ပြေပြီမလို့ယံဖာယခတရားအထောက်အထားအစဉ်မပြေဘူးဆိုတာရှိနော်အတော့ကိုယ့်ဟာကိုနားလည်အောင်ကြိုးစားကြဖို့လိုတယ်ပေါ့အစဉ်ပြေတဲ့အခါဆိုတဲ့အခါကာလမျိုးမှာဘာကြောင့်အစဉ်ပြေတာကိုရတာတော့ဘာဖြစ်လို့အစဉ်ပြေတာတော့ဆိုတဲ့အကြောင်းတရားလေးတွေကိုတတိနဲ့ရှာတတ်ဖို့လိုတယ်ပေါ့အစဉ်မပြေဘူးဆိုတဲ့အခါကာလမျိုးမှာလည်းပဲဘာကြောင့်အစဉ်မပြေဖြစ်ရတာတော့ဆိုတာလေးကိုကိုယ့်ဟာကိုယ်တည်နေရှာတတ်ဖို့လိုတယ်အလုံးဟာကိုယ့်အကြောင်းတရားနဲ့ကိုယ်သွားနေကြတာဟုတ်လားတကုတ်မှာအစဉ်ပြေတယ်အစဉ်မပြေဘူးဆိုတာတွေဟာအကြောင်းရှိတယ်အဲ့ဒါတွေကိုကမ္မထံတရားပြတဲ့ဆရာကတိတိကျကျအကုန်လုံးဘယ်သိနိုင်မလို့နော်ဒါကြောင့်ကိုယ့်ရဲ့အကြောင်းတရားကိုကိုယ့်ဟာကိုယ်ရှာကြရမှာစင်ပြေတဲ့အခါလည်းပဲသတိရှိဖို့လိုတယ်အစင်မပြေတဲ့အခါမှလည်းသတိရှိဖို့လိုတယ်အခုတရားစကားပြောတယ်ဆိုတာကသလိုစင်ပြေခြင်းအစင်မပြေခြင်းကိုဖြစ်စေတဲ့တတဝရိယသတိတမာရီပညာလို့ဆိုတယ်ဒီအိန္ဒြေ၅ပါးဖို့၅ပါးရဲ့အတက်အကျကိုစဉ်းစားဆင်ခြင်ပြီးတော့အဲ့ဒီသူတော်ကောင်းတရားတွေမိမိတတမှာအည်အသွေးတွေမြင့်လာစေဖို့ရာတရားတွေတက်နေဖို့ဝရိယတရားတွေပြင့်ထန်နေဖို့တရားစကားဆိုတာဟောပေးဖို့လိုအပ်တယ်။နာယူမှတ်သားဖို့လိုအပ်တယ်ပေါ့နော်။ဒါကြောင့်တရားနာတဲ့လုပ်ငန်းကိုတရားဘာဝနာအထောက်ကြတဲ့အခါမှာမဖြစ်မနေလုပ်ကြရတယ်ပေါ့။သို့တော်ဟောဒီလိုတရားအထောက်တဲ့အခါမျိုးမှာအမြဲတမ်းတရားတွေဟာခဏခဏနားထောင်နေရတယ်ဆိုရင်လည်းပဲအရန်ကြီးအရှင်မပြေလားဘူး။အထောက်တဲ့ခြင်းအထောက်နာတဲ့ချိန်နာတွတ်တူအရှင်ပြေပြီးလိုက်လျောညီတွေဖြစ်ဖို့တော့လိုတယ်ပေါ့နော်တော့ဒီကနေ့တရားအထုတ်ဖို့ရောက်လာကြတဲ့ဒကာမပေါင်းသူတော်ကောင်းတို့ကိုအရှင်တို့ဗတ်တရားဟောပြခြင်းလဲဆိုလို့ရှိရင်တယုဒ္ဒနိကေသက္ကရာဝကတန်ယုတ်ပါဠိတော်မှာလာရှိတဲ့ဝဇိတာဘိက္ခုနီတုတ်တန်နဲ့သေလာဘိက္ခုနီတုတ်တန်ဆိုပြီးတော့သုတ်တန်တရားဒေသနာနှစ်ပုဒ်ကိုအချင်းချုပ်ပြီးတော့ပြောပါမယ်။ဒီအကြောင်းအရာလေးတွေကတရားဓမ္မကိုနာယူတဲ့အလေးအထများတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ကြာဘူးနာဝရှိထားကြပြီလားအကြောင်းအရာလေးတွေပါ။သို့တော့ဘယ်တော့မှမယိုးနိုင်တဲ့အကြောင်းအရာလေးတွေလို့ဦးဇင်းတို့ထင်တယ်။ဒါလေးကိုဖတ်ကြည့်လို့ဒီဦးဇင်းတို့လည်းပဲခန့်ငယ်ငယ်တဲ့ကစားဒီအကြောင်းအရာလေးတွေကိုရင်းနှီးခွင့်ရပါလေ။သို့တော့အခုအချိန်မှာဒီအကြောင်းအရာလေးတွေကိုကြည့်လိုက်တော့လည်းပဲကိုယ့်ရဲ့စိတ်ထဲမှာတော့တမျိုးတမျိုးအဖြစ်တော့အတိပါတော့တိုးတိုးနေတော့မဲ့ဒီအကြောင်းအရာလေးတွေကိုဖတ်တဲ့အခါမှာအတိညာကိုတော့ဒီအကြောင်းအရာလေးတွေကတမျိုးတမျိုးဖြစ်ပေါ်သွားနေစေတော့မဲ့ပေါ့ဒါကြောင့်ဒီအချိန်မှာနားထောင်မယိုးနိုင်တဲ့တရားစကားလေးတွေလို့လည်းဆိုရင်နော်အထူးသဖြင့်ဒီဘိက္ခုနီမာရီရဲ့အကြောင်းကိုပြောခြင်းရဲ့ရည်ရွယ်ချက်တစ်ခုကနေရောတရားအထုတ်ကြတယ်ဆိုတာများသောအားဖြင့်တက္ကမကြီးတွေပဲများတယ်เนาะတက္ကမကြီးတွေက
yogi tiyama seyao dam shibo melue hubo. Tima aku tiga iri yang nese lau shire sura ta toto aku nyare kena mona. Dada kama iri nyare tiya atu jare pokuri rema. Peku niri ye jang hub jowa ra lebe. Demi jowa amshen tiga ma iri dua apse seya. Shinai kong ye lo tiro lebe dui mi rebo no. Tajang wajida bikuni maya jang wu ejem jo jia a. Yaswa pia ledega wajida bikuni isu biro nya anon tem yede bikuni ma daba shire yo ayan tuwa yana pche bila babe wajida sein doa gerdo tem yede nya shire poko lo tilo lebe sunai ne. Teniro eri bikuni ma ga เนาะဇေတဝံကြောင့်လည်းမနီမွေးမှာရှိတဲ့တောဥထဲမှာတရားဘာဝနာကိုနှလုံးသွင်းပြီးတော့အေးအေးချမ်းချမ်းတည်ရင်တုံပြီးတော့နေတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားနဲ့မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာကြတဲ့ပုဂ္ဂိုလ်တွေကိုအမြဲတမ်းလိုလိုနှောင့်ယှက်နေတဲ့အန္တရာယ်ပေးနေတဲ့မန္တဆိုတာရှိတယ်เนาะဒါတချို့ကလည်းပဲမန္တကိုကိလေသာတရားကိုမန္တလို့ပြောတာအတကယ် နဝတဝတိနတ်ကြီးကမန္တဆိုတာရှိတာမဟုတ်ဘူးလို့တချို့ကလည်းပဲဒီလိုလွယ်လွယ်မှာမှာပြောကြဆိုကြတဲ့ပုဂ္ဂိုလ်တွေလည်းရှိသေးတယ်။မန္တမန္တဆိုတာရှိတယ်နော်။ဝတဝတိနတ်ကြီးကမန္တဆိုတာတကယ်ရှိတယ်။အဲ့ဒီမန္တကရောက်လာပြီးတော့အဲ့ဒီဝဇိတာဘိက္ခုနီမှာကိုကြောက်ရွံ့သွားအောင်တဏှာဖြင့်စိတ်အနှောက်အယှက်ဖြစ်ပြီးတော့နော်ဒီနေရာကနေထအသွားအောင်အနှောက်အယှက်ပြီးတဲ့သဘောအနေနဲ့ ကာထာတပုတ်လာပြီးတော့ရွတ်တယ်တဲ့အဲ့ဒီမန္နကကေနာယံပကတောတတ္တောကုဝံတတ္တတကာရကောကုဝံတတ္တောတပုတ်ပံတော်ကုဝံတတ္တောနိရောဇတိတဲ့အဓိပ္ပာယ်ကဘာပြောလဲဆိုတော့ကေနာယံပကတောတတ္တောဟောဒီတတ္တဝါဆိုတာကိုဘယ်သူကလှုပ်ထားတာလဲတဲ့ဒီတတ္တဝါကိုဘယ်သူလှုပ်အပ်တယ်လဲတဲ့ကေနဘယ်သူဒီအယံတတ္တောဟောဒီတတ္တဝါကို ပကတောပြုတ်လုတ်အပ်တယ်ကုဝံတတ္တတကာရကောတတ္တတဟောဒီတတ္တဝါကိုကာရကောပြုတ်လုတ်တာပြုတ်လုတ်တတ်တဲ့ပုဂ္ဂိုလ်ကကုဝံမဇူလေတဲ့နော်ဒီတတ္တဝါကိုမဇူလုတ်တာတော့လို့ပြောတာကုဝံတတ္တောတမုပ္ပံတော့ကုဝံတတ္တောဒီလိုစတိဘာကြောင့်ဒီတတ္တဝါကဖြစ်လာတာလဲဘာကြောင့်ဒီတတ္တဝါကချုပ်ပြောက်သွားတာလဲနော်အလွန်လေးနဲ့တည်းမေးခွန်းလို့လဲဆိုနိုင်မှာနော် ဒီနေ့မှာတတိထားစရာတစ်ခုကတတ္တဝါဆိုတဲ့စကားလုံးကိုသူအကုန်သုံးသွားတယ်။ဘာကြောင့်တတ္တဝါဆိုတာဖြစ်နေတာတော့ဘာကြောင့်တတ္တဝါဆိုတာချုပ်သွားတာတော့ဒီတတ္တဝါကိုဘယ်သူကလှုပ်ထားတာတော့အဲ့လိုမေးတဲ့အခါကျတော့ဝိဇိတာဘိက္ခုနီမကဂါထာ၃ပုဒ်ရွတ်ဆိုပြီးတော့မာနရဲ့အမေကိုပြန်လဲတုံ့ပြန်နေပေါ့။ကိဉ္ဒုတ္တောတိပစ္စေတိ မာရဒိဋ္ဌိကတံတုတေသုဒ္ဓသင်္ခါရပုံစောယံနယိတသတ္တုပါလဘတိမနတေဘေယာကိုတတ္တဝါလို့သင်ကယုံကြည်နေတာလေတဲ့ကိဉ္ဒုတ္တောတိပစ္စေတိဘေယာကြီးကိုတတ္တဝါလို့သင်စိတ်ထဲကယုံကြည်နေတာလေတဲ့ထင်းနေတာလေတဲ့ဒိဋ္ဌိကတံတုတေဘေယာရဲ့ပုံမှာမှားယွင်းတဲ့အယူအဆကြီးဖြစ်နေတာလေတဲ့ ဘာကြီးကိုသင်ကတတ္တဝါလို့ထင်းနေတာတုံးလို့မေးလိုက်တာ။သူကတတ္တဝါဆိုတဲ့စကားနဲ့ကိုင်းပြီးတော့ပြောတာဆိုတော့သူ့အဲ့လိုပဲပြန်တုံ့ပြန်လိုက်တာ။ဘေးအရာကိုသင်ကတတ္တဝါလို့ထင်းနေတာတုံးတဲ့။ဒါကိုသူကစာလုံးပေလိုလေးပြောရရင်ဘေးအရာကြီးကိုတတ္တဝါလို့သင်စီထဲမှာယုံကြည်နေတာတုံးတဲ့။တကယ်ဆိုလို့ရှိရင်နေရတာတတ္တုပါလဘတိတတ္တဝါဆိုတာပရမတ္ထအဖြစ်ထင်ရှားမရနိုင်မှုမရှိဘူးတဲ့။တတ
Di sekali ya, yang terbawa jari ya kau. Tauda tingkara bongso ya. Tetto tingkara do ya, asu bongi bari. Tadawa sura, permata apsin tinsa, mesi ure, meja apu ure. Tejari nata no. Pei yari wo tingga tadawa lo yong ji ni la le. Bayi ya bo mati ya, mi ni ga ma ni la do. Tegai sulu si yang tadawa sura, tinsa mesi ure.
ทีนี้ชาติผิดเลยล่ะก็ตะตะติงคาระเตียรุเยอสุอบุญญีเวตุฏฐะติงคาระปุญโซยาทีสกาลนี้โหติริชายาลีนาเลยสวยออกมาเนาะตุฏฐะติงคาระปุญโซยาเนาะติงคาระဆိုတာအကြောင်းတရားတော့ကြောင့်ဖြစ်နေတဲ့တဘာဝတရားတုဒ္ဒဆိုတာတက်တက်ဈာဘာမှမပြောဘူးပေါ့เนาะဆိုလိုတာကတင်္ခါရတရားတက်တက်ရဲ့ပုံစားဆိုတာအစုအပုံကြီးလို့ပြောတာဟုတ်လား အဲ့တော့သူရဲ့စကားကိုပိဋကတ်ဘုံတော်အနုဘာမှနားမလဲကြတော့မရှိဘူးเนาะဘာကိုဘယ်အရာကြီးရဲ့ပုံမှာသင်္ခါဒါကြီးကတော့တတ္တဝါကြီးပဲလို့သိစေတဲ့ကယုံကြည်နေတာတော့တကယ်စင်တဲ့တတ္တဝါဆိုတာပရမတ္ထအဖြစ်သင်ရှားမရှိဘူးတကယ်ဖြစ်နေတာကအကြောင်းတရားတော့ရောက်ဖြစ်ပေါ်နေတဲ့တဘာဝတရားတက်တက်ရဲ့အစုအပုံကြီးလားတကယ်ဖြစ်နေတာဘယ်လိုလေးပြောတာเนาะအဲ့ဒါကိုသူကပို့ပြီးတော့နားလေအောင်ဥပမာပေး
ဟောဒီတတော်တော်ဣတိအေဝခန္တီသူတတ္တိသူဟောဒီတတော်တိသမုဒ္ဒီဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်အင်္ဂတံပါလာအင်္ဂအစိပိုင်းတွေရှုထားလိုက်တဲ့အခါမှာဟောဒီတတော်တော်ဣတိယထာဆိုတဲ့နာမည်ဟာဖြစ်ပေါ်လာ၏တဲ့။အဲ့ဆိုပြလက်ထက်ကမြင်းလို့နဲ့ဆွဲတဲ့မြင်းယထာဆိုတာရှိတယ်ဒါကုလည်းရှိတာပါပဲ။ အဲ့ဒီယထာဆိုတာအင်္ဂအစိပ်ပိုင်းတွေရဲ့အစုအဝေးပဲ။နော်ဘိန်းတစ်ဘိန်းရှိမယ်ဝင်ရိုးရှိမယ်ယထာတန်ရှိမယ်ရှေကမြင်းဆွဲမဲ့နေရာကနော်တဘိုးတုံးလိုနေရာမျိုးသုံးမဟုတ်နော်အင်္ဂအစိပ်ပိုင်းတစ်ခုခုရှိနေမယ်လက်ရန်တွေရှိမယ်ပေါ်ကအမိုးတွေရှိမယ်အကားတွေရှိမယ်အခင်းတွေရှိမယ်တစ်ခုရင်းကိုတည်တည်ချာချာပြတ်ကြည့်မယ်ဆိုရင်အင်္ဂအစိပ်ပိုင်းတစ်ခုစီရဲ့နာမည်ဟာထင်
ဲ့ရလာလေအင်္ဂါအစိပိုင်းတစ်ခုစီကိုဖြုတ်ပြီးတော့ပုံလိုက်မယ်ဆိုရင်တော့ယထာဆိုတဲ့နာမည်ဟာပျောက်သွားတယ်ဘိန်းကိုလက်ညှိုးထိုးပြီးတော့ဒါယထာလားလို့မေးရင်ဘိန်းကလည်းတက်တက်သူ့မှာနာမည်ဘိန်းဆိုတဲ့နာမည်ရှိပြီးသားဓပိတတို့နားလည်ပြီးသားပါဟုတ်လားယထာတစင်းရဲ့လို့ဖြစ်နေတယ်ဆိုလားလိုအပ်တဲ့အင်္ဂါအစိပိုင်းတွေတိပိစုံလုံးစူးစီးမိသွားတာကိုယထာတစင်းလို့ခေါ်တာတကယ်အဖြစ်ယထာဆိုတဲ့တဘာဝတက်တက်ထင်ရှားမရှိဘူးအင်္ဂါအစိပိုင်းတွေရဲ့အစုအဝေးပဲတကယ်ရှိတယ်ခန္ဓာကိုယ်ကြီးကိုယထာနဲ့ဥပမာပေးတာနော်ဒါကနာမရူပပရိစ္ဆေဒဉာဏ်ကိုများစွာရင့်တန်စေမှများစွာရင့်တန်မှုရှိမှဒီစကားကိုပို့ပြီးတော့နားလည်မယ်ပေါ့တနည်းအားဖြင့်လည်းပဲဒီအကြောင်းအရာလေးတွေကိုစဉ်းစားဆင်ခြင်ခြင်းအဖြစ်အလွန်တန်ဖိုးကြီးမားတဲ့နာမရူပပရိစ္ဆေဒဉာဏ်ကိုရင့်တန်စေနိုင်တဲ့ပေါ့ပုဂ္ဂိုလ်တ attva မဟုတ်ဘူးတဘာဝတရားတို့ရဲ့အစုအဝေးကြီးများတာဖြစ်တယ်ဆိုတာလေးကိုပို့ပြီးတော့ရှင်းအောင်သူကယထာနဲ့ဥမာပေးတာအခုခေတ်မျိုးအနေထားမျိုးဆိုရင်တော့ကားနဲ့ဥမာပေးလေရနိုင်ကောင်းတယ်ပေါ့ကားဆိုတဲ့အရာကိုအင်္ဂါအစိပိုင်းတစ်ခုစီတစစီဝက်ဥလေးတွေနှက်လေးတွေကစဝါယာကြိုးလေးတွေကစတစစီတစစီအကုန်လုံးဖြုတ်လိုက်မယ်ဆိုလို့ရှိရင်ကားဆိုတဲ့နာမည်ဟာပျောက်သွားတယ်ပေါ့စဉ်းစားနော်အကုန်လုံးဟာသူ့နာမည်နဲ့သူအတီးတီးရှိနေတယ်။နောက်တစ်ချက်စဉ်းစားရကောင်းတာကဒီကားဆိုတဲ့ဥစ္စာကလိုအပ်တဲ့အင်္ဂါအစိပ်ပိုင်းတွေအကုန်လုံးစူးစီးမိမှဟောပြေးနိုင်တယ်နောက်ဆုံးနိုင်တယ်သွားနိုင်တယ်လာနိုင်တယ်ဆိုတဲ့အစွမ်းတတ္တိကပေါ်လာတာ။တစ်ခုစီတစ်ခုစီခွဲခြားထားမယ်ဆိုလို့ရှိရင်ကားရဲ့အစွမ်းတတ္တိဟာမရှိဘူး။ဟုတ်တယ်မဟုတ်လား။အဲ့လိုပဲဒီခန္ဓာကိုယ်ကြီးကဒီခန္ဓာ၅ပါးကလည်းပဲအကုန်လုံးစနစ်တကျစုစည်းနေမှသာတဲ့သူ့ရဲ့စွန့်ရည်တတ္တိကထွက်လာတာပြောနိုင်တာရှင်နိုင်တာလုံနိုင်တာကိုင်နိုင်တာတွေးနိုင်တာကြံနိုင်တာတရားစင်းလာနော်တစ်ခုစီဖြုတ်ထားမယ်ဆိုလို့ရှိရင်အဲ့ဒီအစွမ်းထွက်လာတဲ့အကြောင်းမရှိဘူးအဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ဆရာကြီးဥရွှေအောင်ရေးထားတဲ့ဘဝအကျဉ်းသားဆိုတဲ့စာမားလေးတစ်ပုဒ်ရှိတယ်အဲ့ဒါကိုကြုံလို့ရှိရင်ဖတ်ကြည့်စီချင်းအဲ့ဒီအကြောင်းအရာကိုဆရာကြီးကဒီဘဝဒီခန္ဓာကိုကားတစ်စင်းနဲ့ဥမာပေးပြီးတော့ရေးထားတယ်အလွန်လေးနက်တဲ့အကြောင်းအရာပါပဲဟုတ်ရောနှောခြင်းဆိုတာရှိတယ်ပေါင်းဆက်ခြင်းဆိုတာရှိတယ်ရောနှောယုံရောနှောထားတယ်ဆိုလို့ရှိရင်အစွမ်းမထွက်ဘူးတဲ့စနစ်ကြပေါင်းဆက်မှအစွမ်းထွက်တာတဲ့
ဖျက်ပါစို့ကားမှာရှိတဲ့အင်္ဂါစီပိုင်းတွေကိုအကုန်လုံးဖြုတ်ဖြုတ်ပြီးတော့ဘုရားခင်ကြီးပေါ်မှာအကုန်လုံးဖြန့်ချပြီးတော့အကုန်လုံးရောမွေထားလိုက်မယ်အဲ့ဒီပစ္စည်းအစုပုံကြီးကပြေးနိုင်လားမပြေးနိုင်ရောတော့ရောထားတာပဲနော်ဟုတ်လားဒါပေမဲ့စနစ်တကျပေါင်းဆက်ထားတာမဟုတ်ဘူးရောရုံပဲရောထားတာအဲ့ဒီအင်္ဂါစီပိုင်းတွေကိုစနစ်တကျပေါင်းဆက်လိုက်မယ်ဆိုရင်သူ့နေရာနဲ့သူအဝန်ကညာတက
အစွမ်းထွက်လာတယ်အဲ့လိုပဲဒီဘဝခန္ဓာဟာလည်းပဲအလုံးစနစ်တကျပေါင်းစပ်ထားမှသူကအစွမ်းထွက်လာရောယုံရောထားရင်တော့အစွမ်းမထွက်ဘူးတဲ့ပေါင်းစပ်ထားမှအဲ့ဒီပေါင်းစပ်မှုကနားလေကိုအရန်ခက်တယ်ဒါကနေနဲ့လေးနှစ်ထက်အပိုင်းလေးပြောကြည့်တာအဘယ်နည်းနဲ့ဒီခန္ဓာကိုအစိပ်ပိုင်းနေတဘာဝတရားအစိပ်ပိုင်းနေကိုပေါင်းစပ်ထားတယ်လေကိလေသာတရားတွေနိဝရဏတရားတွေအာတဝတရားတွေယောဂတရားတွေခန္ဓာတရားတွေတော့အစိတ်အနေနဲ့ပေါင်းစပ်ထားတာရှိတယ်ကျိုးအနေနဲ့ပေါင်းစပ်ထားတာရှိတယ်တော့ယူစည်းမှုအနေနဲ့ပေါင်းစပ်ထားတာရှိတယ်အရက်အာတဝအနေနဲ့ပေါင်းစပ်ထားတာရှိတယ်ပူလောင်မှုအနေနဲ့ပေါင်းစပ်ထားတာရှိတယ်ပေါင်းစပ်မှုပေါင်းစပ်နေစနစ်တရားပေါင်းစပ်ထားတာအဲ့ဒီပေါင်းစပ်လိုက်တဲ့အခါကျတော့သောသောကကားပစ္စည်းတွေကိုစနစ်တရားပေါင်းလိုက်လို့ရှိရင်ကားပြေးနိုင်တယ်ဆိုတဲ့အစွမ်းထွက်လာတယ်အဲ့လိုပဲဒီသင်္ခါရတရားတဘာဝတရားတွေကိုစနစ်တရားပေါင်းဆက်လိုက်တဲ့အချိန်မှာမိစ္ဆာဒိဋ္ဌိအဖြစ်ငါဆိုတဲ့ပုဂ္ဂိုလ်တတ္တဝါသဘောကြီးထွက်လာတယ်တဲ့။ဒါပေမဲ့အဲ့ဒါတကယ်မဟုတ်ဘူးတဲ့။ဓမ္မတဘာဝအဖြစ်ဆိုရင်တော့ဘဝဆိုတဲ့အစွမ်းထွက်လာတယ်တဲ့။ဆရာကြီးအဲ့လိုရေးတယ်။နော်။ဒါကဘဂုတ္တပြောပြတယ်နော်။စနစ်တရားပို့ပြီးတော့တိတိကျကျသိတယ်။ဒါဘုရားကအခုစောင်းပါနာမည်လေးပါပြောလိုက်တယ်။ဘဝအကျဉ်းသား။အလိုလင်းတဲ့စောင်းပါလေးတစ်ပုဒ်ပါပဲ။အဲ့ဒါကိုဖတ်ကြည့်။အခုဒီမှာဝစီတာဘိက္ခုနီမှာဘဝခန္ဓာကိုဗာနဲ့ဥမာပေးတာလို့ယထာနဲ့ဥမာပေးတာဒုက္ခဒုက္ခကယင်တစင်းပေါ့နော်။အရန်ရှုပ်ထွေးဆိုတာတိဆောက်ထားတဲ့ယင်တစင်းပဲ။အဲ့ဒီယင်ကမြင်းကဆွဲသွားမယ်ဆိုလို့ရှိရင်သူလည်းပြေးမယ်လွှားမယ်ပေါ့။မြင်းဆွဲတဲ့နောက်ကိုလိုက်မယ်ပေါ့။အဲ့လိုပဲတရားတော်မှာဥစဉ်တို့ဒီခန္ဓာကိုကြီးရလည်းပဲနော်စိတ်ဆွဲရကိုလိုက်နေကြတာကိုမရှိဘူးလား။ရှိနေတယ်လှုပ်ရှားနေတယ်၊သွားနေတယ်၊လာနေတယ်၊ပြောနေတယ်၊ဆိုနေတယ်တကယ်တကယ်ကတော့ဘာလဲလို့မေးရင်သင်္ခါရတရားတို့ရဲ့အစုအဝေးအစုအပုံကြီးပဲပုဂ္ဂိုလ်တတ္တဝါဆိုတာမဟုတ်ဘူးတဲ့အဲ့ဒါလေးကိုစနစ်တကျကိုယ့်အကိုပိုင်းခြားပြီးတော့ကြည့်တတ်ဖို့လိုတယ်ပေါ့အဲ့ဘဝကိုအများသောအားဖြင့်အစုအဝေးကြီး၅ခုဖြင့်စုဝေးထားတယ်လို့မြတ်စွာဘုရားမဟုတ်ဘူးလားဟုတ်တယ်နော်ရုပ်အစုအဝေးကြီး၃မျိုးနာအစုအဝေးကြီး၄မျိုးအစုအဝေးဆိုတဲ့စကားကိုပါဠိလိုဘယ်လိုသုံးတော့ခန္ဓာလို့သုံးတယ်ဟုတ်လားရုပ်တည်းရဲ့အစုအဝေးကိုယူဘက်ခန္ဓာအယူဘက်ခန္ဓာအကြောင်းကိုလည်းပဲစနစ်တကျဟောကိုလေ့လာဆန်းစစ်ပြီးတော့ဝေဖန်ကြည့်အဲ့ဒီယူဘက်ခန္ဓာအစောက်ဦးအစုအဝေးကြီးကိုဘယ်လိုများစုဝေးထားတော့ရုပ်ဆိုတာပမာလိုရိုးရှင်းရှင်းပြောရရင်ပေါက်ပြတ်တဲ့တရားလို့ဒီလိုတိပဲမရဘူးလားညာတော့ခုမြင်နေရတဲ့စပင်မွေးစာခြေပွားဆုံးဒီကိုကောင်ကြီးဟာပေါက်ပြတ်တဲ့တဘာဝတရားရဲ့အစုအဝေးကြီးအစုအပုံကြီးပဲအပေါက်ပြန်တဲ့အရာရဲ့လို့မြုံမုံတမုံစာတောင်မပါဘူးမြေတဲ့ပေါက်ပြန်နေတယ်ပေါက်လဲပေါက်ပြန်ခဲ့တယ်ပေါက်လဲပေါက်ပြန်နေစေပေါက်လဲပေါက်ပြန်အောင်မေရတန်လို့မရဘူးမြေတဲ့ပေါက်ပြန်နေတယ်အဲ့ဒီပေါက်ပြန်နေတယ်ဆိုတာလေးကိုရိုးရှင်းရှင်းလေးအပေါ်ရန်လေးနားလေကြည့်မိဝမ်းမောင်းကကျွတ်ထွက်လာတာစကားပုံလေးနဲ့အခုပုံနဲ့ဘလောက်ကွာခြားသွားပြီလို့အချိန်တိုင်းပေါက်ပြန်နေတာပဲလေဟုတ်တယ်မဟုတ်လားအခုလောလောဆယ်ကရတန်နေလားဆိုတော့ရတန်မနေဘူးစားထားတဲ့အစာအာဟာရတွေကိုအမြဲတမ်းချေပြနေတဲ့အတွင်းထဲမှာတကြုံကြုံတစ်ချိန်ချင်းခန္ဓာကိုယ်အစိပ်ပိုင်းတွေအမြဲတမ်းအလုံးလုံးနေတယ်ဒါမှလည်းရှင်းသင်နိုင်မှာဘူးဟုတ်လားစပင်ပွေးလေးတွေကလည်းအမြဲတမ်းထွက်နေတယ်အရေပြားတွေကလည်းအမြဲတမ်းလဲနေတယ်လက်သေးလေးတွေဆိုလည်းအမြဲတမ်းထွက်နေတယ်ချွေးတွေရေတွေကလည်းအမြဲတမ်းထွက်နေတယ်ထဲထဲမှာသွေးတွေကလည်းအမြဲတမ်းလဲပတ်နေတယ်တကယ်ကိုအလွန်ရှုပ်ထွေးတဲ့အရှုပ်ထွေးဆုံးဆိုတဲ့စက်တောင်သူ့လောက်ရှုပ်ထွေးမှာမဟုတ်ဘူးတွားနေသူအကြောင်းအကျိုးဆက်ဆက်ပြီးတော့မလုပ်နေဘူးလုံနေကြတယ်ဖြစ်နေကြတယ်ဟုတ်ရလားအဲ့ဒါကိုကြည်ကြည်ပြင်းပြကိုယ့်အကိုတွေးတတ်ဖို့ဆင်ခြင်တတ်ဖို့လိုတယ်ပေါ့နော်အဲ့ဒါရုပ်အစုအဝေးကြီးကိုအမိပြုတ်ပြီးတော့နေတယ်နောက်ထပ်ဘာအစုအဝေးကြီးတွေရှိနေလဲနာအစုအဝေးကြီးတွေရှိတယ်နာအစုအဝေးကြတော့ရှုပ်ထွေးလွန်းလို့နည်းနည်းလွန်းလို့ကျေပြန်လွန်းလို့မြတ်စွာဘုရားကလေးပုံပုံပြီးတော့တောင်းဟောရတယ်ဝေဒနာခန္ဓာဆိုပြီးတော့ခံစားမှုအစုအဝေးအလွန်နေကျေပါလေခံစားမှုရဲ့တော့နေကျေပုံကလေးအဲ့ဆိုကြပါစို့
ทำไมเห็นสาเรคามิวมาญาติอมิวมิวดิกวยเปียนนี่ล่ะโหอาจารย์ปุบพี่แล้วขันธ์5หมู่อมิวมิวဖြစ်နေတယ်ချင်းတယ်ဆိုတာလေးတခုတည်းမှာတော့ဘလို့ချင်းတယ်ဘလို့အနန္တလေးနဲ့ရောပြီးတော့ချင်းတယ်လေးလေးလေးချင်းတယ်ပေါ့ပေါ့လေးချင်းတယ်နမတက်လို့မရတော့အောင်ကိုပဲကျေပြန့်တယ်အဲ့ဒါချို့ဝေဒနာတွေချို့ခံစားချက်တွေကိုနမတက်ဖို့မလွယ်ဘူးဟုတ်တယ်မဟုတ်လားတဘာဝတရားကပြင်းရတက်လို့မလွယ်တော့အောင်ကျေပြန့်
မလို့ရတာရှိတော့ပြောဖို့ခက်လိုက်တာဟုတ်ရဲ့လားဝေဒနာအဆောက်အုံကြီးလွန်းလို့ဝေဒနာကိုမြတ်စွာဘုရားကဘယ်လိုပြောတော့အဆူဝေးကြီးတကူလို့ဒီလိုပြောတယ်နောက်ထပ်အဆူဝေးရှိတော့တင်ညာမတားမှုအဆူဝေးဟုတ်လားမတားမှုအဆူဝေးအောင်မကြီးဘူးလားကြီးရဲ့နော်အများကြီးမှတ်ထားတာပဲလေဒီစွာဘုရားကြီးကတော့လိမ္မာရာတက်ကျွမ်းတာတွေကအကုန်လုံးတင်ညာတွေကြီးပဲတဲ့ငွေတွေကစပြီးတော့တင်ထားတာအဲ့ဒါတင်ညာတဲ့မုတ်ဆိုးကလည်းမုတ်ဆိုးလျောက်တန်ငါလည်းတန်ငါလျောက်သူ့အနေနဲ့သူအကုန်လုံးတက်ကျွမ်းထားတာလိမ္မာထားတာတိထားတာနားလေထားတာအဲ့ဒါတွေအကုန်လုံးတင်ညာတွေကြီးပဲတဲ့ဟုတ်လားစဉ်းစားနော်အခုလည်းပဲလူတိုင်းလူတိုင်းအသေးသေးငွေတွေကစမိဘတွေကကြီးလာလို့ရှိရင်ခဲခဲခဲပင်ပင်ပန်းပန်းရှာဖွေစားတာမှုမပြည့်အောင်ဆိုပြီးတော့ဤမျိုးစုံနဲ့ပညာသင်ပေးထားတယ်။အဲ့ဒီတက်ကြွမှုနားလည်မှုလေးတွေကိုခြေခံပြီးတော့ရှာကြဖွေကြရတယ်၊လှုပ်ကြအကန်ကြရတယ်။ပါရီတော်တင်ညာကြီးပေါ့။ဟုတ်ရဲ့လား။အဲ့ဒီတင်ညာအဆောက်အုံဘလောက်ကြီးလဲဆိုတာတေချာစဉ်းစားကြည့်လေကျေလေပါပဲ။ဟုတ်တယ်မဟုတ်လား။ဘာလှုပ်တက်တယ်ညာလှုပ်တက်တယ်ဘာမလှုပ်တက်ဘူးညာမလှုပ်တက်ဘူး။အဲ့ဒါတင်ညာတွေပဲလေလှုပ်တက်တယ်ဆိုတာဘာလဲ။တင်ညာပဲလေ။မှတ်ထားလို့သူလှုပ်တက်တာပေါ့။ဟုတ်တယ်မဟုတ်လား။တင်ညာခန္ဓာအဆောက်အုံကြီးနော်ပြီးတော့ပါလာတော့သင်္ခါရတဲ့သင်္ခါရဆိုတာဘာလဲလွယ်လွယ်ပြောရရင်သင်္ခါရဆိုတာတုံ့ပြန်နေတဲ့သဘောပဲကောင်းတဲ့ဒီရင်လောဘနဲ့တုံ့ပြန်တယ်မကောင်းမှုဒီရင်ဒေါသနဲ့တုံ့ပြန်တယ်တော့စိတ်ထဲအမြဲတမ်းတုံ့ပြန်နေတယ်အဲ့ဒီတုံ့ပြန်မှုကလည်းအမြဲတမ်းသမယိုးကြသွားနေတာကောင်းတဲ့ဒီရင်လောဘဖြစ်ဖို့ဘယ်သူမှလည်းသင်မပြရဘူးကြိုးလည်းမကြိုးစားပါဘူးသူကသူလောဘကဖြစ်နေတယ်ဘလို့စိတ်ဝင်စားစရာကောင်းတော့စိတ်တို့ဆရာကောင်းတဲ့အာယုံနဲ့တွေ့တာနဲ့ဒေါသတန်းဖြစ်တယ်။တင်ဆရာမလို့စူးစားဆရာမလို့။တမယိုးကြပုံမှန်တုံ့ပြန်နေကြရတယ်ပေါ့နော်။အဲ့ဒီတုံ့ပြန်မှုတွေကကာယကံဝစီကံမနောကံအဖြစ်ကံရှိတော်ကကြည့်ပြီးတော့ပြောမယ်ရှင်လည်းပြောလို့မရဘူးလား။ရတယ်။နော်။အဲ့ဒီတုံ့ပြန်မှုအစုအဝေးကြီးဟာမကြီးကျယ်ဘူးလား။ကြီးကျယ်တယ်။သင်္ခါရခန္ဓာ။အဲ့ဒီဝေဒနာတင်ညာသင်္ခါရဆိုတဲ့ဒီနံခန္ဓာအစုအဝေးကြီးလေးခုဟာအဓိကကတော့ဝိညာဉ်နဲ့ခန္ဓာဆိုတဲ့တိမှုအစုအဝေးကြီးကိုခြံရံပြီးတော့ဖြစ်ကြရတာလို့ဆိုနိုင်တယ်တိမှုဝိညာဉ်အစုအဝေးကြီးကအခရာပဲအဓိကပဲဒါကြောင့်လေဒီဆိုဘုရားကြီးကရုတ်တက်တွေထဲမှာတေဇောဟာအဓိကဖြစ်တယ်တဲ့မိဒတ်နန္ဒတ်တွေထဲမှာဝိညာဉ်ဟာအဓိကဖြစ်တယ်တိပြီးမှကျန်တာတွေဖြစ်ကြရတာဒါကြောင့်မနောပုပ္ပင်္ဂမဓမ္မမနောတိထာမနောမယာမနတ္တာစီပတ္တဏိနဘာတတိဝါကရောတိဝါတတောနံဒုက္ခမတွေတိစာယဝအနုပါယိနိဟောနံတရားတွေထဲမှာမနောမနဆိုတဲ့စိတ်ဝိညာဉ်ဟာခေါင်းဆောင်ဖြစ်တယ်တဲ့သူကအကြီးအကဲဖြစ်တယ်ကောင်းမြတ်တဲ့စိတ်ကြည်လင်တဲ့စိတ်ကလေးနဲ့လုံးမဲ့ပြောမဲ့ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့နောက်ကိုချမ်းသာဒုက္ခတွေဟာအရှင်လိုက်တယ်ဥပမာကိုယ့်ရဲ့နောက်ကိုအရေးဟာအရှင်လိုက်တယ်လို့မျိုးပဲလို့ဓမ္မပဒပါဠိတော်မှာဟောတယ်ပေါ့နော်အဲ့လိုပဲဦးဇင်းတို့မနောပုပ္ပင်္ဂမဓမ္မမနောတိထာမနောမယာမနတ္တာစီပဒုဋ္ဌိနာဘာတတိဝါကရောတိဝါတတောဏဒုက္ခမတွေတိစက္ကံဝါဝဟဒောပဒံနန္တရားတွေမှာစိတ်ဝိညာဉ်ဆိုတဲ့မနောဟာခေါင်းဆောင်ဖြစ်တယ်ယုံညံ့တဲ့စိတ်နဲ့ဥလောင်ရှုပ်သွေးတဲ့စိတ်နဲ့လုံးမဲ့ပြောမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့နောက်ကိုဆင်းရဲဒုက္ခဟာအမြင်လိုက်လိမ့်မယ်ဥပမာဝင်ဆောင်နွားလားချီရရဲ့နောက်ကိုသူဆွဲထားတယ်လှဲရဲ့လှဲပင်းညာကြီးကအစင်လိုက်နေသလိုပဲတဲ့ဒါကြောင့်နန္တရားတွေထဲမှာဘုရားကောင်းဆောင်လဲလို့မြင်ရင်ဝိညာဉ်တိမှုသူလဲအလွန်ကြီးမားတဲ့အဆောက်အဦကြီးတစ်ခုလို့သုံးတယ်ဆိုလို့ရအရာအစင်တွေကိုတီးတယ်တိပြီးမှခန်းစားကြတာမှတ်သားကြတာတုံ့ပြန်ကြတာနော်အတန်မျိုးစုံကိုတီးတယ်အနတ်မျိုးစုံတီးတယ်ရတာမျိုးစုံတီးတယ်အတွေ့အထိမျိုးစုံတီးတယ်အတွေ့အကြံမျိုးစုံတီးတယ်တည်တယ်တည်တယ်ဆိုတော့ဝိညာဉ်ပေါ့အကျဉ်းများဖြင့်ဘယ်နှမျိုးပိုင်တော့6မျိုးပိုင်တယ်ပေါ့နော်ဝိညာဏဓာတ်6မျိုးလို့မှတ်သားထားကြတယ်ပေါ့နော်ဓာတ်78ပါးထဲမှာဝိညာဏဓာတ်6ပါးရှိဟုတ်လား
Ada dekat mana tu jenis ni ya buah, bale, lumi, jadah dzin lo, kah dzin lo. Enggak asyik main di sini dia pangsa dah, dah jauh aswan tua ni. Tuku jenis ni mah aswan mishiu, sini dia pang dah lo le aswan terda. Pang dah gaya yo yong yo mui dah macam ni, bah aswan mah mishiu. Ada adi terbawa dia aku naal yang dariu balut dapat lulus. Aku lomu pihup pihup biru, jidap lulus. Tahu sih sih biar jila. Nak kena kuji aku nyane pihup biru, terzadi tenadi pihup biru, jidap tenen. Nak nanti hari aku terzadi pihup biru naal aku sudah tido meluaiu. Dalam betri dah macam no oh di luar pangsa biru, jauh jauh sesa biru. Si boni dia terbawa lulus naal yang naik balik. Sekarang umat bumi rosih seni nanti boleh doa. Sudah hari itu, terjadi temuan di show biro, cici bo. Rasu yang kau terdoli si tema, nama dua beri si dan yang jenda naik dia. Bukan tak doa surat tak kaya di ti, naya doa naik dia. Tahun dan negor dah dah, tahun dan negor lap show cici bo. Di kan aku seji lepas ni lah. Nampulun ini lepas ni le. Dah roti boleh no, ada mula. Sabe muni ciri leti toa jeta jo yo yuren ciri sa si depan. Tungdan nabi itu aku cerita. Beku cerita apa belu pengdaran si de belu lo gol lo dek kena gosian dah ye de belu tau gupiu de. Beham si nama si bu masih masih dah jiwa beti si anda boh doga. Bawa udah ada jiwa ni dah masih he masih bu. Hodam hola. Tadi kena gosi selal lepas si anda nabi udah. Tadi sah dah ada juk bayi saya sah ugu, sah ugu biro cide me suye dah, mazhi niyan ni jen dah lah jauh si hula si de. Rawazi lah begini mawa, no, bagu tak doa sura, tensha me si hula, tetet tengkara dia doye su bunyi cide. Ubuma engaya dia su ni lo jatah lo koya dalamyo, no, tabawa dia dia su mangsu dah lah gue. Tanda walau temu jahe, ewong kandi tu tandi tu, hodi tanda di temu di. Ewong kandi tu tandi tu, kandi tu, kanda surat tu nung lina piyot. Kudin lewai pabung alau, ngam yu pahing wira piyot. Haulah, di kandang abah cien syam si ni lau, tanda walau temu jahe abah. Degi-degi tanda walau surat, cien syam si. Cien syam si lah abah le. Tetet tengkara diaru ye asu ubung ji lah, cien syam si le. Jadi emang dia aku tiada ni, mati dah ni. Lama betul no. Jadi emang dia aku tiada. Tak kaya titi aku nyaji neva sih. Tak kaya titi aku neva nyaji cuci aja deh. Jauh deh. Tapi jadi titi aku kaya ni aku cuci aja. Rasanya biro langsung kat hari ni. Jadi uzi dah beri kuning maga. Lini tetap biro jauh jauh deh. Dukha mewahi tambodhi, dukha nititi widisa, ninyan dara dukha tambodhi, ninyan dukha nirau sedi. Nadikata likaro, kangen reya sa ujino, yantabho jalo, nukdhema tu nini. Dukha mewahi tambodhi, dukha nititi widisa, ninyan dara dukha tambodhi, ninyan dara, ninyan dara dukha, ninyan dukha nirau sedi. Tipeka bhabyo lo. Dukha mewahi tambodhi, dukha di webshini raare. Dukha titi widisa, dukha ve tibi, dukha ve chodhara. Ninyatara dukha tambodhi, ninyatara dukha nirau siddhi. Dukha marava te cha pshinira bhamam shihu. Dukha marava te cha chodhara bhamam shihu. Pshibhi shuyeno era dukha ve. No apshitiya wo dukha lo, shishinlele, tudamaya nyaya, suyeno yomaya. Bahwa psi-psi-psi-lari psi-diyah di kaumunnya tawa maho. Bahaya unsur psi-bi yang mocha-bya siyama psi-diyah doja. Kaumunnya tawa maho. Bahwa psi-cema maciman lahu. Bahwa psi-cema athe maji lahu. Athe diya melu surura maho. Aman diya melu surura. Bahaya psi-diyah luwe bio-bio arahu kaumunnya lu masunayu. Bahaya unsur. Bahwa psi-cema matimye luwe. Haulah kaumne surya surara aboyam yoni jara lu surjene. Tiga-tiga kawan-kawan susu, kau nuk dunia soal, bisung jauh betul eh. Pemasa kebun ni yoyo lip jauh eh. Dulu ni nunuri jiwe, lup jauh macam ni, jauh lu jah eh. Di bawah dia apa, di bawah jiwe, lup jauh lu leh, jah eh. Sila ada dia dia, kau nuk dunia soal, jauh betul jah eh. Itu ayam kau ni ada ayam ni soal, kalau malu ujian tu dia, yang tinggi je ni, tak ujian tu dia di time apa. Nih ayam kau ni ayam ni soal, yang tinggi je ni, boh. Tenjijin, tenjijin, apa biro gogo ni cerita. Amam tilo tenjijin, tenjijin sura, sila ra. Odeh mula.
တကယ်တမ်းကအထင်ကြီးခြင်းအထင်သေးခြင်းဆိုတယ်မလိုလားအပ်တဲ့စိတ်အထင်တွေစိတ်ခံစားချက်တွေကိုဖြောက်ပြစ်နိုင်ဖို့အတွက်အမှန်တရားကိုမြင်အောင်လိုရမယ်ပေါ့အမှန်တရားကိုမြင်တာနဲ့ထင်ကြီးတာတွေထင်သေးတာတွေဒီဖြစ်ဖြစ်နဲ့နည်းတော့မယ်ပေါ့အဲ့တော့အမှန်တရားကဘာလဲဆိုတော့ဖြောက်ပြစ်သွားတဲ့သဘောပဲဟုတ်တယ်မဟုတ်လားအနေအဆအရတော့အဲ့ဒါကအဓိကပဲဟုတ်လားအဲ့ဒီအနေအဆကိုတီးလို့ရှိရ
ตะเกะตะเกะก็บาเลยสุดแล้วก็ตะคามะอุจินโนกูอ่ะกูเป็นลุบพี่รอเทนนี่จ้ะล่ะหุล่ะตะเกะตะเกะก็บาเลยสุดแล้วไม่ตีเมียได้ตะบาวะเว้ยที่ไม่ตีเมียได้ตะบาวะจี้กูเบลไล่มุไม่สิเว้ยเนี่ยแล้วตะเมยโจจ้ะเอ๊ะเบลไล่มุไม่สิเว้ยเนี่ยตะเกะกูอุจินโนธรรมติฐานจ้ะๆตู้กูเว้ยมาเมสุยก้าวเนี่ยหลุเปียวมะล่ะซู้เลยหลุเปียวมะล่ะซู้เลยหลุเว้ยเปียวอ่ะมั้ยเนาะไม่ตีเมียได้อย่ากูหมดหมดล่ะ ဒါကြောင့်ဒီမှာသူပြောတာဟာဒုက္ခမေဝဟိတံဘောဒီဒုက္ခတိတိဝိဒိသမကောင်းတဲ့သဘာဝတွေပဲဖြစ်နေတာမကောင်းတဲ့သဘာဝတွေပဲတည်ပြီးတော့မကောင်းတဲ့သဘာဝတွေပဲချုပ်သွားတာဒုက္ခကမကောင်းတဲ့သဘာဝလိုပဲရိုးရှင်းရှင်းပြောလိုက်တယ်ဟုတ်လားဒုက္ခပဲဖြစ်ပြီးတော့ဒုက္ခပဲတည်ပြီးတော့ဒုက္ခပဲချုပ်သွားတာဒုက္ခမှာတပါတခြားဖြစ်နေတာဘာမှမရှိဘူးဒုက္ခမှာတပါတခြားချုပ်သွားတာလည်းဘာမှမရှိဘူး
ပြာစားရှိတဲ့ရိယာတို့တော်ကောင်းကြီးတွေကနိဗ္ဗာန်ဆိုတာမဖြစ်တဲ့တရားလို့ဒီလိုပြောတယ်နားလေဖို့အလွန်ခက်ခဲတယ်လို့ဆိုခြင်းနဲ့နော်မဖြစ်ဘူးဆိုတော့ပြည့်စရာလည်းအကြောင်းမရှိဘူးပေါ့ခက်တာကတည်းကမဟုတ်ဘူးကျင်တို့တွေကဖြစ်ခြင်းတရားရဲ့ပုံမှာဒါလည်းဒုက္ခတွေဒုက္ခတွေကိုပြင်းညက်ကြတာဆိုတော့နော်ဒုက္ခကိုလည်းဖြစ်ခြင်းနဲ့ပတ်သက်ပြီးတော့မှာပဲနားလေတယ်ဒုက္ခကိုလည်
ခက်တယ်နော်နားလေဘုခက်တယ်နော်ဒါကြောင့်သူတော်ကောင်းတရားကိုနဲ့နေတယ်ခက်ခဲတယ်လို့ပြောတာဟုတ်လားဒါပေမဲ့အချိန်ကစပြီးတော့အကျွမ်းကျင်လေးမှာကျိုးပန်းရင်းနဲ့ဒီသူတော်ကောင်းတရားကိုပဲနားလေအောင်အားထုတ်ကြပါပါဟုတ်ရဲ့လားအေးအဲ့ဒါဦးဇင်းတို့ဝစီတာဘိက္ခုနီမှာပြောခဲ့တဲ့စကားလေးတွေကိုအနှစ်ချုပ်မဲ့ဆိုရင်ဘာတွေ့ရတော့နာမရူပပရိစေဒညာကိုအဓိကပြောတယ်ပြီးရင်ဒုက္ခသစ္စာလေးပ
Tattawa sudha paramattha abhyan tinsha mishi hu. Dengkara diya ye asu bongi miyala pshite. Enga asi baini ye asu wego yathalo suyadalo dikhana ye pshipo jengu ve. Tattawa lo tamo jara va. Dekhe sulu si ye. Dukha ve pshipira, dukha ve tibira, dukha ve chokdora, dukha matava pshini ra mishi hu, dukha matava techa chokni ra le. Mishi hu de dhatu biyore zhaya ni chokpe. Madhajam khao na khao ne ye. Adlu lep jola yo. Managa sibya biro, saraya time biwa no, senye biro, tusi time jam no, senye biro, eri nare kue jam pare, tibe kuni wa ngau kong kong tira be, simi chamo dam si biro, eri nare kue jam pare, nyem jen ya chi de pogo, lo de go chi de pogo ama, tong lo chau chau, lo lo miya bo chure, tengan zale wo le be, mata ya me. Jika kau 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 mama jadi ni nanti lah kau ye atinya apa? Tapi yang diatinya kau dah lihat ni mama di sapu atinya si boh si boh jauh ni kau. Jika jambu tak biro cuaca jauh jim jiula jiji. No atinya kau mama baca mama tunggu si ajar mesti. No, tak aku sih no, wajib lah beku ni mama ajar. No, nanti lah beku ni mama ajar kau biar umeh. Chao yari di ga tu ro miam miam bi duam be chen lo na ba za u zeng ga sen la la ho la a da sen la la ma ro ma tu ba u pyo la u me chen ga le shi ni di na a lo be u zeng lo a di tau da ma ja ro no ma na ga blu mi le no be ku ni shi ma ga blu phi le no o ni da a chao ya ga ro tu ga a tu tu be no do u the ma si nya ya chen ga bi ro tia ba wa na a lo ne pyo mwe ni le Eri tila bikuni isi madi wu managa soto galu be shaula piro na ushe pira bo. Ada uzi ndo taka ta baba tayo bari do rema bikuni tayo ushe piro bikuni mari ye. Ema nende tui jiu yara wu chi kam piro piro tare sekali wu madan ten tara. Na eri tuda majaro managa
ตีลาเบิกุนิมาโกบลูပြောတော့กินนิดันปกตันเบิมังควันุเบิมาตะกาละก็ควันุเบิมาตะมุบันดาควันุเบิมานิโรสติเดสอดกะเมโกเนี่ยอธิบิอาตึกพี่တော့มะชานาโหอธิบิกะบลูပြောตรงสรอกอีดันเบิมาฮอริอยุโกกีนะเบตุกะปกตันจุฑาเลยเนาะทีคณะกูก็อยุโกบอกล่ะเลยเราอุเนี่ยทะโบจะเบิมาอยุโกเอาล่ะ အခုခေတ်နေနေဆိုရင်နာဒါလေးကပို့ပြီးတော့ကျေပြက်မဲ့စဉ်းစားကြရအောင်နော်စီလီကွန်တွေနဲ့လူယုတ်ကလေးတွေလှုပ်ထားတာမရှိဘူးလားရှိရတော့တော်တော်ကိုတူအောင်ဒါဟိုလူတယောက်ရဲ့ဖြည့်စည်းမှုမျိုးနဲ့တတ်နိုင်တဲ့များဖြည့်စည်းနိုင်တဲ့အဆင့်ထိရောက်အောင်လှုပ်ထားနိုင်ကြတယ်လို့ဆိုတယ်အော်ဩဇာဒါမဲ့အဲ့ဒါပါလေအယုတ်ပဲလေဟောအယုတ်လို့တိတဲ့အခါကျတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ခန်းစားချက်
ဘာမှမဖြစ်ဘူးပေါင်းဆိုအဲ့ဒါကအယုတ်ပဲလေဟုတ်တယ်မဟုတ်လားတကယ်လို့ဒါလူတယောက်ကိုရှိမှာခေါင်းပြတ်ပြီးကြတော့ဆိုဘယ်လိုနေမလို့အယံတုံလို့ခြောက်ခြားသွားပါဘာမှမဖြစ်ဘူးပေါင်းဆိုကိုယ်စိတ်တွေကအဲ့ဒါကိုအယုတ်လို့မမြင်နိုင်ဘူးဒါကြောင့်ဘယ်လိုမြင်တော့တတဝါလို့မြင်နေနော်အဲ့ဒီခြားနာချက်ကလေးကိုဥစဉ်ကတွေးစီနေတာဟုတ်လားအယုတ်လို့မြင်တဲ့အခါမှာခံစားချက်ကအယံပေါ်ပါလ
Lalu di nema tadawa surala. Paramattha apsin na thin sya ma shi da. Amudi disa apsin na shi de no. Abhi sura shi de, ambhi sura shi de, tatami sura shi de, leyao cha sura shi de, zanimiya sura shi de. Dari pelu shen ala ngaye toa de de pya. Lachua. No, liri ji biro ala riho pipe jala ri shi de. Hola paramattha tabawa riho turu tabo pao de sura ene ne. Jauh jinnya nausung yuri bari mata radaun si de. Hola. Ada bogo tadawa mishiwu sudah. Permata apsin tinsa mishiwu sudah. Jiwe piora. Temudi desa apsin lo. Si da po. Gongji de. Gongge de. Daga api. Daga ambi. Daga jizu si de. Tidua jizu mishiwu. Sasi di pisin. Gong lo. Bogo tadawa sudah. Ini ne. Joja suja. Hoda hoda. Aku di madua. Kana ngawa. Di tahu. Ayo lo tau ne. Soto lo nga. Wajida beku ni mahu jatuh. Tadawa sudah. Atau no ne. Merah. Aku dah jadi orang tua no, jauh lo tau ni no. Kini dan pekerjaan bima, kandu bima dah kalah kor. Bima dah hari itu kor, kalah kor cuit hari pagi, kandu bersuara, ne bersuara dah lalu, ne di itu kiri bersuara dah lalu, ne di itu sudah kalah lalu. Di wakar nabu jual no, ada kalau malu ini kan nabu jual no. Di itu kah bersuara dah lalu, di itu kalau dia luka bersuara ne. Kuandu bayman tak boleh bandar, kuandu bayman ni rosak di je. No di juga bahagian macam la lah, di juga bahagian cukup dua lah tu. Senarai kau ni no, mana dong jitu dia ambil si je. No tu saya cakap bawa melu, wap si lo jodoh mati ya. Hau, di juga bujur lo dah lah, di juga bahagian macam dua lah, di juga bahagian macam la lah tu. Tu mikung asal tu mikung ni, tercetah lo down sulu ya mari, hau lah. Ada satu kali wajib dapat guni makar, nama dua beri ceranya, amian sudah wanita biar tinjau ambil. Aku di mana, tiada beri guni makar. Bisa beri ganya sudah wanita cibir biar ada lulusan sitema, kanzaya ada pun. Tu acang juga tu boleh kap biar biar. Abdi elu lep jauh jauh kau ni, tu mera, dah berjulu dah lalu mera. Oh, di juga berjulu dah lalu, di juga bahjang cila lalu, di juga bahjang cuka lalu, bahjang sura, no. Mengongah, cawang dia aku siapa yang melayula? Cawang dia aku siapa yang melayu dua? Cawang dia ni dekat piora, hula. Ada bisi apa dia ni? Bahasa om sedi sura tu pioli men, oh. Tiap si cinti ya bahasa om sedi sura pioli men, no. Ada mengong kuhalebe. Ada bisi apa dia ni? Ani thangan ni si lo si, si len naine mengong lo le su naine bo. Nih dah ada kedam bima, nih dah berada agha. Hidup beri sahaja mudah hidup dengan diri sendiri. Oh, tiga kali lah kau ni. No, nih dia ada ke dalam bima. Dia juga ngalut hara le mahu buat. No, seluruh dah ngabu aji ngalut hara mahu buat sujud dah. No, nih dia pada ke dalam aga. No, dia juga turu balut hara le mahu buat. Ngalut hara le mahu, turu hara le mahu buat. Di ni mah ngalut hara. Bogo tadawa andi go jinyo na, no? Dia usaha kan ini siang biar bulan lalu, no? Kalau dah ramah hubus, ni aje bawa kalau dah rekan dia ni
No, alu lu pioja bisu no daku lu kere kante yalu di lu tong nungnya la haula. Tini yama jinyo ne ngae di bega temyu. No, kau na wong alu yeng ngawe. Yau kaza lima ma kau na wong alu yeng ngawe sinya lima kau na wong alu yeng ngawe chia na lima sures. Tini yama jinyo ne ngaga temyu. Na le wulu ye no. Dadi ni ma di e joko. Ada geda ngalu tara mahau wulu. No, na ada geda ngalu tara mahau. เออตัวเป็นน่ะปรากฏดาตบาตุรีลงถ่าดาแลบ่ฮู้เด้สรุปแล้วก็ปู่ตัตตวะสุดาโกทินชาไม่ရှိတယ်တွေ့จองงาสุดาโกทินชาไม่ရှိတယ်တွေ့จองตูสุดาโกทินชาไม่ရှိတယ်တွေ့จองงาลุเตตูลุเตลุบโลมาเปียวลุไม่อยากสุจะมาสุดิการมาตุอุจินิฤดิกางาลุสวยล่ะนะดีโกเยกันดาโกลุตะหมုတ်ถ่าดาดีอสุวิญญีโกงาลุสวยล่ะตะจากันดาอสุวิญญีโกจะละบโลสวยโตตูลุสวยเด้บ่เนาะ တကယ်တမ်းကဒီခန္ဓာငါးပါးပဲဖြစ်ပေါ်နေတာငါဆိုတာဖြစ်နေတာလည်းမဟုတ်ဘူးသူဆိုတာဖြစ်နေတာလည်းမဟုတ်ဘူးဒါကြောင့်ငါလှုပ်ထားတယ်လို့ပြောလို့မရတယ်လို့သူလှုပ်ထားတယ်လို့ပြောလို့လည်းမရဘူးတဲ့ဘာကြောင့်ဒါကြီးဖြစ်လာတယ်လို့ဘာကြောင့်ဒါကြီးချုပ်သွားတာလို့ဟေတုံပရိစ္ဆာတံဘုဒ္ဓဟေတုဘင်္ဂနိရုဇတိနော်အကြောင်းတရားကိုဆွဲပြီးတော့ဖြစ်လာတာပါတဲ့အကြောင်းတရားချုပ်သွားတော့ဒါက
ဖြစ်เสียအကြောင်းရှိလို့ဖြစ်လာတာနော်အဲ့တော့ဖြစ်เสียအကြောင်းကဘာလဲလို့မေးရင်ဒီကသမားတို့နားလည်ထားပြီလားကာစေဥတုအာဟာရပေါ့နော်အရန်တင်ရှာတာကစပြီးတော့စဉ်းစားကြည့်ခြင်းလည်းဆိုရင်အာဟာရကိုစဉ်းစားကြည့်တယ်နဲ့အဲ့ဒါကိုအကြောင်းခံပြီးတော့ရှင်းနေတာဖြစ်နေတာ အဲ့လုံးကလေးခုနှစ်ရက်လောက်ပါစပြီးတော့ဘာမှရေကားစမတီးတပိုက်သေးဘူးမထည့်ခဲ့ဘူးအရေးတွေအဖက်တွေဘာမှမထည့်ခဲ့ဘူးဆိုရင်ဒီအချိန်မှာဒီလိုဘယ်လိုမှနေလို့မရဘူးဟုတ်တယ်မဟုတ်လားအကြောင်းတရားကြောင့်ဖြစ်နေတာဆိုတာအလွန်ထင်ရှားတယ်ပေါ့နော်ဒါပေမဲ့တခါတမတို့ဦးဇင်းတို့တွေကကိုယ်အစွမ်းနဲ့ကိုယ်ရက်တည်နေတယ်လို့ထင်နေကြတာကြီးပဲဒါဦးဇင်းတို့လည်းဒီတိုင်းပဲတက္ကာဒီတိတန်းတန်
ตะกะเปียงเลยล่ะได้อสุเวจีโหลเปล่าเหมือนเนาะเปล่าโหลไม่เอาล่ะเปล่าโหลอย่างเนาะแต่แม้ดีปุ๊งสังฆะนี่ดียุคยีนี่ดีโหลอนิทาลีเจมายีฉีนี่ยุคยีฉีนี่ฐาริก็တော့ไปได้ตาที่ရှင်ตันเนี่ยได้เลยสุดะฉีนี่ฐาริก็တော့กันเตียบ่มาอธิกอาจารย์ขันเนี่ยป่ะหอดบ่ล่ะโกยเยยุคยีโหโกยุ้ยฉีกวนสิล่ะอูหันนี้ได้ไดคันอ่ะเนาะเส้นตาจีเนาะกูไม่ใจหรอกบ้ามาเปียงหลูไม่อยากอู ဟုတ်တယ်မဟုတ်လားဒီအခုဒီဘဝဒီရုပ်ရည်ဒီအနေထားကအရင်ဘဝကမေတ္တာတက်တဲ့အာကောင်းတဲ့ကံတရားကိုအခြေခံခဲ့မယ်ဆိုရင်ကြည်ပျော်ရှိပျော်ရှိမယ်ပေါ့နောက်ဒေါသတက်တဲ့စွတ်ဖက်လာတဲ့ကံတရားကိုအခြေခံခဲ့မယ်ဆိုရင်တော့ရုပ်ဆိုးလေးဖြစ်မယ်ပေါ့ဟုတ်တာဒါပဲလေဒါလည်းပဲအကြောင်းတရားပေါ်မှာမူတည်တာပဲဒါမဲ့တကယ်တမ်းတို့ဦးဇင်းတို့တွေကအကုန်လုံးကိုယ်အစွမ်းလို့ထင်နေကြတာ
ကျောင်းချုပ်လို့ရှိရင်ဒါကြီးချုပ်သွားတယ်เนาะဒီအယုတ်ဟာအကြောင်းကိုဆွဲပြီးတော့ဖြစ်နေတယ်ဒီအယုတ်ဟာအကြောင်းချုပ်ရင်ချုပ်သွားတယ်လို့ပြောတဲ့စကားကိုအခြေတုံးကစင်တာတက်ဖို့စင်ကျင်တက်ဖို့မလိုဘူးလားလို့တယ်အဲ့ငါကိုအရှင်တို့အခြေတုံးကပြောရမယ်ဆိုရင်တော့ဘာကိုပြောလို့ဆိုပရိစ္ဆေသမုပ္ပါဒေသနာကိုပြောရရှိတယ်ပေါ့ဟာပရိစ္ဆေသမုပ္ပါဒအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရ
นาเลบ่แล้วเป้อัญญาจีจุษาอัตถุผู้โลอัตติเจตนาเราตะคู่เอ้าโหนาเลจินอาภิญญาชิแม่จูจีจุบาเลอะลุนเตยามาจีมาเลโลสวยะเมอะจินโหลเตรีสรบะยาจีจีเดปริสัตตมุปัตติปิณีสวนชิยะเนาะเอ้มาสรยีฮะตักกายาติติเนวิสิเกษาโกทุชะเดกิเลตาโลดิโลต้องเดเนาะ ตู้โกเตชาบอกจောက်ผู้ด้วยตู้โกเผชาผู้ด้วยดิเปษัตตมุปัตติมินีโกสีเยเมสุดะสรยีอะหลุเลยเยเดเนาะเทียนชาผิดบ่นี่เดยุคตันตบาวะเตียะโกปกโกตัตตวะโลทีนี่เดดิตักกายะดิทีเนยุมะตันเตียะอะเมียวๆดิวิสิเกษาดิอะลุงอะเยปาเดกิเลสตาเตียะเปยวะยังตู้โกเปยไนมีสุยิงเจนเดกิเลสตาเตียะปี้ยังตะซะตะซะเนอะกုံลุงอะยินเล้ยังอะพยาทิ่มผิดอ่ะดานาเลผู้ด้วยเนาะ
ဒီကိလေသာတွေကနှစ်ပါးလို့ပြောတာပြောတိုက်တယ်အဲ့တော့အဓိကကိလေသာကိုပေတ္တဖို့ကြိုးစားတဲ့နေရာမှာအဲ့ဒီငါဇွဲဆိုတဲ့အလွန်မှားယွင်းတဲ့တက္ကရာဒိဋ္ဌိကိုဥတည်ပြီးတော့ပေတ္တနဲ့အောင်ကြိုးပမ်းကြရမယ်ဒါလိုရင်းမယ်နော်သူမရှိဘူးဆိုလို့ရှိရင်လောဘအလည်းတိတ်ကြောက်ဆံရှိဘူးဒေါသအလည်းတိတ်ကြောက်ဆံရှိဘူးအောင်ဆိုအပေလေးပါးကြာတိတိမောဟအလည်းအဲ့လောက်မမိုက်တော့ဘူးတက္ကရာဒိ
ตัวตาก็เลยไม่เล่าจีบอะไรเปียวๆอเปจะละอองที่တော့ตูมาป่าวกวยတော့ဘာပါဗျာလောဘဒေါသမောဟတော့ရှိသေးတယ်တိုးတော့တက္ကရာတိတိကိုလာပေးနိုင်မယ်ဆိုရင်အဲ့ဒီလောဘဒေါသမောဟကအလွန်အားပြော့သွားပြီအပေလေးပါပို့နိုင်တယ်အထိစွန့်ရီမရှိတော့ဘူးအပေလေးပါရောက်တည်တည်ဒီခန္ဓာယထာကိုตูมามองနေနိုင်တော့သူရဲ့အားအလောက်မရှိတော့ဘူးဟုတ်လားဒါကြောင့်တက္ကရာတိတိเนี่ยဝီစီကိစ္စကိုဘာလို့ဖွင့်လို့တော့ပြစ်မှတ်ထား
ไอ้นี่เนี่ยได้ไข่มั้ยล่ะสตวะပြောခဲ့တယ်နာမရူပပရိစ္ဆေဒညာရှိတယ်အခုပြောနေတယ်ပိစီယပရိကညာရှိတယ်ဟောစตวะနာမရူပပရိစ္ဆေဒညာလေးကလည်းအာဟုတဲ့နေနော်ပါပါဘုရားပုဂ္ဂိုလ်တတ္တဝါဆိုတာသင်ရှားမရှိဘူးတက်တက်တင်ခါရတရားရဲ့အရှုကိုညီဖြစ်နေတာလို့ပြောခဲ့တာအခုပြောနေတာတော့ဘယ်လိုပြောတာလဲဒီအရှုကိုငါလှုပ်ထားတာလည်းမဟုတ်သူလှုပ်ထားတာလည်းမဟုတ်အကြောင်းကိုဆွဲပြီးတော့ဖြစ်န
ตุ๊ยะลุถ่าละเนี่ยบ่ฮู้เด้อจ้องจ้องขึ้นนี่ล่ะอจ้องชุบตาเนี่ยดีอยู่ชุบตัวเลยเด้อแล้วทีละเว้ยกุณีมาပြောเลยสึกาแล้วมาตาเสียงก้าวเลยเนาะเอ้อวะเสร็จพี่แล้วตัวละอุบมามาปูพี่แล้วเนี่ยจ้วนจินดีล่ะไม่ติรู้อึ้งกาสิ้นซาจิหอดเด้อุบมาเนี่ยပြောနိုင်เลยสึกาตะคู่คู่ก็แท้ๆวนๆน้าเลยถ่าเลยสึกตัวอุบมาเนี่ยเค้าเนี่ยมาอลุโลถั่วละเลยสู้จิน พอดีแล้วว่ามันเลก็เสียจีตอกตอกอุโซลืนสุดาชื่อเลยอะคุ้งๆที่ยောက်แล้วคุ้งๆเนี่ยตุ่ยเลยอ่ะไอ้เสียจีอ่ะเตียฮ้อแล้วอลนก้าวเนี่ยตุ่ยเตียโหไจ้ติดเลยแล้วอลนมาบาเลยอ่ะตัวบาเปล่าลงสุดตัวอนัตตญาณเนี่ยปอกเตยป่ะเนาะเปล่าตัวเปล่าได้สึกาแล้วมาทุจ้าตาตะคูอ่ะตุ่นน้าเลยตัวแรกอ่ะบลูลูติ๋ยวกูบลูน้าเลยอ๋องเปล่าอ่ะมะเลยสุดเลยนีลั้นนี่บาตุ่นน้าเลยตัวเลยเนี่ยตุ๊กตุ่อั้นอ้อม
ตัวเนี่ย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 เนี
jin ne pogo ri shi da be bi hou la da tiao ne tiao parami ma tu ya mu po hou la aku di ma le be wajida bhikkhuni ma ga do namatu pabri sida nyan shu lo yatha tasin ne u ma be bi lo pyo la tela bhikkhuni ma ga do a chang ju ta bo ko tu wa blo pyo lo so lo myo ji ga ni tippin ka le phit la la ko tu wa u ma be a sai man da ya be no aku nong ma ko le lan mi de oh a chang ya ri ji be houta mo la e yatha enya daram bi san khitta houta wiru hati patthavi yaratin sa magamba patthavi yaratin sa gamba ti ni hin sa tatu baya da song taku tho myu si ha de no di myi ji paw ma paw pi lo chi bwa la de da song taku tho myu si na myi ji paw ma cha pi lo tu chi bwa la de paw la a da ba chang paw la da le so lo shi yin de patthavi yaratin sa gamba myi ji de ma shi de osa dat di osa dat le ya myi si ne myin mo lwe le kaisa ma ho အမြည်ကြီးထဲမှာရှိနေတဲ့ဩဇာဓာတ်ပြီးတော့တိနေဟင်စအစုဒတ်အစေဓာတ်အဲ့ဒီဓာတ်နှစ်ခုကိုတတူပဲရဥပယဆိုတာနှစ်ခုပေါ့နော်မြည်ကြီးထဲမှာရှိတဲ့ဩဇာဓာတ်ရဲ့အစုဒတ်အစေဓာတ်ရဲ့အဲ့ဒီဓာတ်နှစ်ခုကိုအစွဲပြုတ်ပြီးတော့အဲ့ဒီမျိုးစီလေးကအညံ့ညောင်းထွက်ပြီးတော့အပင်ကြီးပေါက်လာတာဟုတ်လား
Alu berdi juga lewe, cang dia gua sebiji lo, bisalah lah. Cang dia masih dah ne, cuka dah ne, jule bisa doa. Hola, di juga ngalu deh lu jolu mian lu, tulu deh lu jolu mianu. Soalnya waktu pengen ikut, jolu deh lu jom lu. Jolu dah lu, lu jom meh meh sih, lu jom lu. Adi musik dia ga, no, jiji dia masih dia orang dah ya sudah si dia ni tuh bisa doa lagi. Tahu jolu deh lu jolu mianu. Dalam ada kali ujian asin lagi ni. Tapi awak di hari tu, pandi tu cuma jualan. Pandi lu jalan. Tapi orang beli aku mian pandi dah tu. Cawang dia aku dah ni lu jalan. No, ada cawang si lu tu tu bisa doa lah. Tapi orang ada mula. No, betul dia jip si yang bersuap pandi pandi ni. No, bersuap pandi ni mahu. Ada mula. Senar no. Tapi yang malu dia sudah mesiu, tulu dia sudah mesiu. Siapa cawang si yang si lah lah be. Adi bisnesnya, cawang dia ada wen awang cah ni ni suluh je. Adi jual dia aku ha, tolak mabe. Ada mula. Aku sebab je mew mew di tuan dia ni suluh pokok ni. Oh, pandi dah lah. Cawang dia aku, kulu je ni jual dia aku tolak bodoh. Cawang dia aku, nanti tu cah ni nala suluh dia aku senada follow dia aku. Ada mula. Tuh tahu ni dia bisnes dia kan. Tapi awak lupa je dia mah tu tu si bila ni dia kira kan. Eri dah tahu bahawa aku bersuap pandi dah, bersuap apa pandi ni? Oh, dah mula. Ada kak kau nunggu tu, canggih sesat bila pun ni deh, tahu bahawa dia hari ni. Nale macam mana? Dah tahu bahawa amiu aku luaran lalu dah lah, ni je tu, lu si dia ni ya, pemain dia kan dia bila balu ada, tahu juga lah, ini. Oh, dah mula. Dah tahu tu, canggih sesat bila pun ni deh, tahu bahawa dia. Dah jauh sini lebih dah bantu orang tu. Mana mere, megon ye apsiu, nenek nale bulu deh, no? Di juga bersulung dah lah, do? Di juga bajang apsi lah, do? Di juga bajang cuka lah, do? Langkau ni megon mape? Tadi di juga ngalem lugu deh, di juga dunia lugu dah ramu deh, di juga cang dia jang apsi lah, cang dia si cuka bisulah deh, di juga cuka lah, we deh. Ubama muzi ha, muzi deh macam si deh, ozah deh ye, sudah si deh ye, bau muzi deh kama, apa yang sudah bau lah terus muzi deh kan? Biar ubama kau mula. Kamu dah. Ibu kena sahaja dulu sahaja ajaran ini. Hidung beri sahaja budak hidup dengan hidup sendiri. Eri luar. Eri luar sudah saudara. Music ha, music ya, ozat dan sudah sihir dan pawnya, pin pawla itu hulu suludah, no? Eri luar sudah. Eri luar. Kena sahori kena ngapa? Dadu sahaja terbawa dia. Ajaran sa ajaran ajaran dia coba, ayat coba coba biarlah. Jadi nana dia aku sih. Eri tiada ha pada tu. Hidung beri sahaja mula. Cao dia aku suai biro, bisalah dia. Hidup benga di laut jadi. Cao dia cuba dah terus le, cuba le. Ado ngaji aswan sudah wajibnya. Ngaji sudah wajib mesiu sudah. Tawa dia tetapi ya. Cao jossa saya biro bisa poni dia. Tawa dia dia. No desar desar ni, jadi memang naale. Oh, juzah atau jauh melulu lah, lori. Ada ujian ubi dan bantu orang lori dah. Tila, tiri, begunima. Mana meu pilih lagi deh pilih, no. Ini mana mana kalau lepas oh di begunima leh ngaku ti dua bi, sudah si macam dah pilih biar ini naale. Kau kau tahu ni lusuh le. Dah ujian ubi dan begunima tahu dah ye. Tila begunima tahu dah nampak. Tidak dan aku go, ujian om bila lawan yang nasi ni tahu tak jiam ya solusi ye. Bagi dah begitu ni maba, awak kena ya jangan go, nama bu, nama rupa presiden yang go, cikang tabiro, sembiara, ada mula. No, tidak doa go, berjuluk darah do. No tidak doa bajang sini dah do, tidak doa bajang cuka dah, tidak doa sudah ambigu, cikang biro, tidak doa sudah juga tiensam siu. Tetet yang kala dia do ya subuh nyalam sedih. Engaya seibain dia sumbi tuharoh jenah sudah nama bersilah terlu. Di kana guia lepas seibain nyawa sumbi leka. Dini apa sih asuwiji ngaku pang sumbi lo apa sih tuharoh. Tadawa sudah nama tu tujar lepo tembok tar lepo. Tegar tengah tadawa sudah mesiu kana ngapa dah si lepo. Hala. Adi lo tuah umah baby lo. Doka web si biro doka web show ni lah. Doka marapan cakap si ni lah. Doka marapan cakap show tuah mesiu lo daga. Uji dah begitu ni mah jauh dari sekarang ni cium, no? Tapi lah begitu ni mah jadi belum beru. Di juga berjuluk dah lah, no? Di juga banyak musibah lah, no? Di juga banyak cuitan lah, no?
ดีอยู่กูงาแล้วมันลงบ่าวแต่ดีอยู่กูตุ้มยาลูกทาร่าแล้วมะฮอเจ้าเดียวกูช่วยเบียดดีอยู่พี่ละเดเจ้าเดียวช่วยดีอยู่ช่วยตัวเดอุบมาอยู่สิฮะมีจีก็จะเดเนี่ยสุดเด็ดสิเดเนี่ยตุ้ยเด็กขมาเป็นเป้าหลานดูอยู่แล้วขันดาสุดเด็ดเดียร์ดีเด็ดสุดเด็ดเดียร์ดีอาเจดันดาสุดเด็ดเดียร์ดีฮะเจ้ามูช่วยเบียดพี่บ่ละเดเจ้าช่วยดันเนี่ยตุ้ยเลยช่วยเบียดตัวเดอุดีลูกเสียนจ้าเอาละ ถ้าอย่างนี้เราพิจารณาตัวเราดูอากูมีการนามาที่ชอบชิบอนี่เนี่ยตบาวาที่อะไรเป็นมาพิจารณ์พิจารณ์นั่นเดลเซตตีตีเนี่ยจูบานยิ่งเพี้ยนตีตามาตีกูทุเรียนยาเลยสุดละเอริอันยิ่งมันเนี่ยกูชอบอวดด้วยทุเรียนยาละเดลเซตตีถ้าอันนี้จริงอันเพี้ยนโอ้บอกกูตัดดอกไม้ก็สุดละชาลุ่มไม่ตุยว่าละเบื่อชิมามาบอกกูตัดดอกไม้ก็บอกไม่ตุยยามาละตบาวาที่อะไรกูตานี่ตุยยาละว่าละลูตีมาละเนี่ยมูละตีละเนี่ยโน้ตีถ้าอันนี้ลูกชิ้นน้ำมันรูป
ตะบาวะเตียะแล้วเป็นพันธุ์ทานรูปผิดตาแล้วไม่เข้าอาจารย์แม้ผิดตาแล้วไม่เข้ากูญัญญะสิชื่อเนี่ยกูตริชื่อเนี่ยชื่อเสียอาจารย์ชื่อรูปผิดล่ะล่ะปี้รอแล้วทีโลเว้จောက်เป็ดตัวแล้วตะบาวเว้ชื่อเสียอาจารย์ชื่อรูปผิดเลยล่ะสุดาโหแล้วเว้กูเนี่ยละตึกญัญญะสิเนี่ยกูไม่ตีหน่ายไม่เห็นหน่ายหูล่ะไม่เห็นหน่ายเนาะตริตาท้าเลยสุรุษิเฮาล่ะถ้าจังตริท้าขึ้นอ่ะภิญทีติติญัญนี่กูอยากเอาจุบัญญายาเมอะกูเปียวนี่ดาริกามาริแล้วไม่เห็นเนาะลุยเปียวให้ตัวสบอเตียยี้ใส่หาเปียวนี่ดาไอ้ตบอเตียยี้ใบใส่หาก็ตะเกตี้บ่จ๋าดาบ่ลอกตรีทาพี่แล้วลอกอ่ะเปียวดาก็จ๋าไล่ดาเนี่ยดาวชอกจีตีตัวดาบ่เข้าพูเนาะแต่ตีบ่ตลอดอัญญีอ้าวพูดาบ่ปิวล่ะปิวเลยโอ้ตัตวะบ่พูตบาวะเตียยี้เว้โหลเปียวไล่เปียวไล่ดานี่ก็จ๋าไล่ก็จ๋าไล่ดานี่เน่นเนาะดีอติดีญาณนี่ยาตัวไล่มั้ยโหลบ่สู้โหลพูเนาะไอ้โหลดาย่าจักก
ตะกุติติญญังโกตะเกยะโบด้วยบาลุอ่ะมาโลดาโกเวอายุใส่ปี้รอตริฐาปี้รอบาลุอ่ะมาโลสิสเสียะโบโลเดสุสันยะโบโลเดตริฐาปี้รอติติเนี่ยอ๋อจุบัญญะโบโลเดถ้ามาตรุหาบาเลสุเดอภิมังโกติติจาจาชะไหนมาหอดบ่ล่ะไอ้ดิโลยะถ่าเดอภิมาตาเลกูไบญะโลสุยะมาเนาะเอ้ถ้าจังไปตะปองตะโดกังโด เนาะอัธรณ์เนี่ยจ้ะดิลงงานเสียหาดิโลอติญญาณนี่ก็ผิดพอซีเลยสุดาเลยก็เลยเสร็จๆไปแล้วตุยมีผู้ดาเลยก็นี่ก็ยกๆไปแล้วเนาะ 那第一场比较内心路线的，第一场第二第三场呢，你就是阿土人品，那第六场路线的，我先先慢慢下比较老少慢点，不然我，我下比较，你把钱拿过，你冇就来伢子，都在往里批下把子，老百姓都想拿比较，这个呢，就老阿多，他那第六场比较，骨头高木，手指头也酸，他第一场，第二场比较都第一慢点，不然伢子把我里面都叫，你冇就为伢子一个多，不等那昂数，就叫高伢子第一。